ဝက်ဆန်းကိုဂိုးပြက်အသွင်းပြီးမန်ယူပြန်လာပြီးဖြစ်ကြောင်းကြေညာမောင်းခတ်သွားမည်ညာပရိသတ်များအားလုံးမင်္ဂလာပါခင်ဗျာ Next Level Sport ကနေပြန်လည်ကြိုဆိုလိုက်ပါရင်တကယ်ကြီးမန်ယူအသင်းကတော့ဒီတစ်ပတ်မှာပရီးမီးယားလိပွဲစဉ်ဖြင့်ဝက်ဆန်းအသင်းနဲ့ရှင်ပိုင်ကစားသွားရမှာဖြစ်ပါရင်ဝက်ဆန်းအသင်းဟာလည်းဒီအာဒီမှာရလတ်ဆော်ဒီနဲ့နှစ်ပန်းလုံးနေရတဲ့အသင်းဖြစ်တာကြောင့်အញ្ញံချင်းပြိုင်ကြမယ်ပွဲဖြစ်တယ်လို့ညွှန်းဆိုလိုက်ချင်ပါတယ်ဝက်ဆန်းတဲ့အားဒီအားဒီမှာဥရောပဖလားပွဲစဉ်တွေကန်ဆာမရှိတာကြောင့်တပတ်လုံးနားရရထားပါရင်ပြီးခဲ့တဲ့ဘက်ကချက်ဖာဂျီတို့နဲ့ရင်ဆိုင်ခဲ့ရတဲ့ပရီးမီးယားလိဂ်ပွဲစဉ်မှာတော့ဝက်ဆန်းဟာချက်ဖာဂျီတို့ရဲ့4-1နဲ့ဆိုးသွမ်းခြင်းကိုခံလိုက်ရပါရင်ဝက်ဆန်းတို့အားယာဒီမစခင်တုန်းကမန်ယူကစားသမားဟောင်းဝမ်ဘေးစကပီအက်ဂျီကွင်းနဲ့တူကာလိုဆိုလာနဲ့ဒေါ်မွန်တိုက်စစ်မှုနီကလက်ဖူခရူတို့ကိုခေါ်ယူထားတာတော့ဂျာလက်ကတိုးတက်မလာပဲဆိုးရွားစွာပြင်ဆင်နေပါရင်နီးပြားကြောင့်ဖြစ်တဲ့ဂျူလန်လိုပက်တီကူကလည်းဥရောပအတွေ့အကြုံရှိတဲ့နီးပြားဖြစ်ပေမဲ့အင်္ဂလန်အမည်မှာမှန်းကျက်တဲ့နှမ်းထွက်မကိုက်ဖြစ်နေပါရင်ဒါကြောင့်လည်းပရီးမီးယားလိဂ်ပွဲစဉ်10ပွဲကစားပြီးချိန်မှာရမှတ်က10မှတ်သာစုဆောင်းထားနိုင်တယ်လို့အမှတ်ပေးဆရာအဆင့်15နေရာအထိရောက်ရှိနေပါရင်နောက်ဆုံးရှင်ပြန်ကစားခဲ့တဲ့ပြိုင်ပွဲဆုံး9ပွဲမှာလည်းတပွဲသာအနိုင်ရခဲ့တဲ့အထိအခြေအနေဆိုးရွားနေပါရင်ဒါပေမဲ့လည်းအခြေအနေဆိုးရွားနေတာဟာဝက်ဆန်းအသင်းအသင်းနဲ့မဟုတ်ပဲဝက်ဆန်းရဲ့ပြိုင်ပွဲဖြစ်တဲ့မန်ယူအသင်းဟာလည်းအတော်လေးကိုအခြေအနေဆိုးရွားနေပါရင်တကယ်ကြီးမှန်ယုံအသင်းဟာဝက်ဆန်းနေတူပြိုင်ပွဲဆုံးနောက်ဆုံး9ပွဲမှာတပွဲသာနိုင်ရရှိထားပါရင်ပြီးခဲ့တဲ့ဖီနာပါရှီအသင်းနဲ့ငချောက်တန်းဖလားပွဲမှာလည်းဆိုင်းဆရာလေးအိုနာနာဝင်ကယ်လို့သာမရှုံးခဲ့တာဖြစ်ပြီးအခက်မသိရင်အရှုံးရလက်နဲ့အိမ်ပြန်လာရနိုင်ပါရင်ဒီအချိန်လေးမှာတော့မန်ယုံဖန်တွေဟာဝလုံးကောင်းနဲ့လာတာပြီးတော့ကြံဖန်ဂေါ်ယူနေကြပါသေးတယ်မန်ယုံအနေနဲ့ဒီဟာဒီယိုပါလိမှာရှုံးဝဲမရှိသေးဘူးဆိုပြီးဖန်တွေက၄တိုက်နေကြတာပါပြောင်းရည်နဲ့ပေါင်းဆက်ထားတဲ့ဘောလုံးလောကမှာလေတိုက်တဲ့အပိုင်းကလည်းအရေးပါတော့မို့လို့အခုဆိုရင်ပရိသတ်တွေသာမကနီးပြားနဲ့ကစားသမားတွေကပါလေတိုက်နေကြပြီဖြစ်ပါရင်မမရရပြောရရင်တခင်ကြီးတို့အနေနဲ့ဗီလာကိုဂိုးမရှိသေးကြားခဲ့တဲ့ပွဲစဉ်ပြီးမှတခင်ကြီးတို့ရဲ့နီးပြားချုပ်ဖြစ်တဲ့အဘဒန်ကမန်ယူကုသမားအိုနာနာဟာပရီးမီးယားလိဂ်ရဲ့ clean sheet အများဆုံးကုသမားဖြစ်တယ်လို့ကြံကြံပန်ပန်ခုံယူသွားတာဖြစ်ပါရင်အဘဒန်ဟာပွဲစဉ်တစ်ပွဲကိုအနိုင်ရရှိအောင်ဘလို့ကစားရမယ်မှန်းမသိပေမဲ့လေတိုက်တဲ့နေရာမှာအတော်လေးဆရာကြားသူဖြစ်ပါရင်တကယ်ကြီးမှန်ရောအသင်းဟာ Brentford အသင်းရဲ့ပွဲစဉ်ကလွဲရင်နောက်ဆုံးရှင်ပြန်ကစားထားတဲ့ပွဲစဉ်တွေမှာဥဆောင်ဂိုးတွေအရင်သွင်းယူနိုင်ခဲ့ပေမဲ့ချီပါဂိုးတွေပြည့်ပေးနေရပါတယ်။အဆိုဆုံးကတော့ပေါ်တိုအသင်းရဲ့ပွဲစဉ်ဖြစ်ပြီးဥဆောင်ဂိုးနှစ်ဂိုးထိသွင်းပြီးမှ3ဂိုးပြန်ပေးလိုက်ရတာပါ။အခုနောက်ဆုံးကစားခဲ့တဲ့ Fenerbahce အသင်းရဲ့ပွဲစဉ်မှာဆိုရင်လည်းကိုသက်ရှင် Eriksen ရဲ့အသင်းကိုလည်းဥဆောင်ထားနိုင်ခဲ့ပြီးမှချီပါဂိုးပြန်ပေးလိုက်ရတာဖြစ်ပါတယ်။ဒါကြောင့်လည်းတခင်ကြီးတို့ရဲ့တာဝန်ရှိသူတွေဟာတန်းအနေအားကိုအပြောင်းလဲပြုလုပ်ဖို့စဉ်းစားလာခဲ့ပြီးဖြစ်ပြီးတော့နီးပြလေးဦးနဲ့စကားပြောနေတယ်လို့သိရပါတယ်။အဆိုပါနီးပြအနေနဲ့မှာဘာစီလိုနာနီးပြဟောင်းစားပြီးနဲ့ပါဝင်နေပြီးတော့နောက်ပိုင်းပွဲတွေမှာအခြေအနေမကောင်းရင်တန်းအနေနဲ့နယ်သာလန်ကိုပြီးတော့ပြန်ရနိုင်ပါတယ်။တကယ်လို့ဟာဖီနာဘာရှင်အသင်းရဲ့ပွဲစဉ်မှာတေရရလက်ထွက်ပေါ်အောင်သာဆွမ်းဆောင်နိုင်ခဲ့ပေမဲ့ပရီးမီးယားလိဂ်မှာကွင်းလန်ဖန်နီရှင်ဘရူနိုနဲ့နောက်ခံလို့ဂျွန်နီအီဗန်တို့လည်းပါဝင်လာမှာဖြစ်တာကြောင့်လူဆောင်နေတဲ့တကယ်ကြီးတို့အနေနဲ့ဝက်ဆန်းကိုဂိုးပြတ်သွင်းသွားပါလိမ့်မယ်။ဟုတ်ကဲ့ပါခင်ဗျာဗီဒီယိုလေးကတော့ဒီလောက်ပါပဲ။နောက်နေ့ဒီမှာလည်းအကစားနဲ့ပတ်သက်တဲ့သတင်းကြောင်းအများကိုတင်ဆက်ပေးသွားမှာဖြစ်တာကြောင့်ကျွန်တော်ရဲ့ YouTube Channel လေးကို subscribe လုပ်ထားပြီးတော့ဘေးနားက notification ခေါင်းလောင်းလေးကိုလည်းနှိပ်ထားပေးဖို့ပြောဆိုရင်းနဲ့ဒီ video လေးကိုဒီမှရင်အဆုံးသတ်လိုက်ရပါတယ်ခင်ဗျာ